ငွေကြေးနဲ့ပတ်သက်ပြီးသင်ခဲ့ရသမျှအကုန်မှားနေတယ်လို့ကျွန်တော်ပြောရင်ယုံမလားငွေကြေးအောင်မြင်မှုဆိုတာသင်ဘလောက်တော်လဲဆိုတာနဲ့မဆိုင်ပါဘူးသင်ဘလို့ပြုတ်ဝင်နေထိုင်တယ်လဲဆိုတာနဲ့ပဲဆိုင်တာပါဒီဇလန်းကပတ်စံအကြောင်းသက်သက်မဟုတ်ပါဘူးဒါဟာလူတစ်ယောက်ကိုတကယ်ကြွယ်ဝစေမဲ့စိတ်ပညာနဲ့လူတစ်ယောက်ကို scarcity trap ရှားပါမှုထောင်ချောက်ထဲမှာထာဝရပိတ်မိစေမဲ့စိတ်ပညာကြားကကွာခြားချက်ပဲဖြစ်ပါတယ်ဒီနေ့မှာတော့တာမန်ကျမ်းတဲ့သမားတစ်ယောက်က Harvard ဘွဲ့ရဘဏ္ဍာရေးပညာရှင်တစ်ယောက်ထက်ဘယ်လိုလုပ်ပိုချမ်းသာသွားသလဲဆိုတဲ့ရဝက်ချက်ကိုပြောပြပေးသွားမှာဖြစ်ပါတယ် Growth Digest ကနေကြိုဆိုလိုက်ပါတယ်ကျွန်တော်တို့ဟာလူသားတွေရဲ့တိုးတက်မှုအောင်မြင်မှုနဲ့စိတ်ပညာပိုင်းဆိုင်ရာဗဟုသုတတွေကိုမျှဝေပေးနေတာဖြစ်ပါတယ်ဒီနေ့မှာတော့ကမ္ဘာကျော်အရောင်းရဆုံးစာအုပ်တစ်အုပ်ဖြစ်တဲ့ Morgan Housel ရဲ့ The Psychology of Money စာအုပ်ထဲကအနှစ်ချုပ်တွေကိုတင်ဆက်ပေးသွားမှာပါကျွန်တော်ပုံမြင်တစ်ပုဒ်ပြောပြပါရစေလူနှစ်ယောက်ရှိပါတယ်ပထမတစ်ယောက်က Richard Foscombe ပါသူက Harvard တက္ကသိုလ်ကနေဘွဲ့ရထားတဲ့ကမ္ဘာကျော်ယင်းနှိမ့်ညွှန်နှံမှုကုမ္ပဏီတစ်ခုမှာအမှုဆောင်ဖြစ်ခဲ့သူပါသူဟာငွေကြေးလောကမှာအရန်တော်လွန်းလို့အသက်40ကျော်မှအနားယူနိုင်ခဲ့ပြီးဒေါ်လာ18သန်းတိုင်အင်ကြီးမှာနေပါတယ်သူဟာပညာရှိတယ်ငွေရှာတတ်တယ်ဒါပေမဲ့သူ့မှာ scarcity of status ရှိနေပါတယ်လူကုန်သိက္ခာနဲ့အရှိန်အဝါမကျအောင်ထိန်းကျင်တဲ့စိတ်ကသူ့ကိုအန္တရာယ်ရှိတဲ့ risk တွေအလွန်အမင်းယူစေခဲ့ပါတယ်ဒုတိယတစ်ယောက်ကတော့ Ronald Read ပါသူကအမေရိကန်ကျေးလက်မြို့လေးတစ်မြို့မှာဓာတ်ဆီဆိုင်အလုပ်သမားအဖြစ်25နှစ်လုပ်ခဲ့ပြီးနောက်ထပ်18နှစ်ကိုတော့ကျန်းတိုက်အလုပ်သမားအဖြစ်ဖြတ်သန်းခဲ့သူပါသူ့မှာခင်မီတဲ့ knowledge တွေမရှိဘူးဒါပေမဲ့သူဟာမလောက်ငှမှုရဲ့စစ်စော်မှုနောက်ကိုမပါဘဲနှစ်ပေါင်းများစွာစီကံရှိရှိစုဆောင်းခဲ့ပါတယ်2014ခုနှစ်မှာသူတို့နှစ်ယောက်လုံးကွယ်လွန်သွားတဲ့အခါကဘာကြီးကအံ့ဩတုန်လှုပ်သွားပါတယ် Richard Foscombe ဆိုတဲ့ပညာတတ်ကြီးဟာဒေဝါလီခံပြီးဘာမှမကြံခဲ့ပဲကွယ်လွန်သွားချိန်မှာကျန်းတိုက်သမားကြီး Ronald Read ကတော့သူစုဆောင်းထားတဲ့ဒေါ်လာ8သန်းနဲ့က6သန်းကိုစေယုံနဲ့စာကြည့်တိုက်ကိုလှူဒန်းခဲ့ပါတယ်ဒီဇလန်ကဆက်လှုပ်ရှားစရာတသက်မဟုတ်ပါဘူးဒါဟာတင်ဘဝကိုပြောင်းလဲပြစ်နိုင်တဲ့ warning သတိပေးချက်တစ်ခုပါပတ်စံဆိုတာတင်ဘလောက်တော်လဲဆိုတာထက်တင်ဘလို့ပြုတ်မှုနေထိုင်တယ်လဲဆိုတာကပိုအရေးကြီးလို့ပါဒီနေ့ကျွန်တော်တို့ဆွေးနွေးမဲ့ The Psychology of Money စာအုပ်ကိုရေးသားသူကတော့ Morgan Housel ဖြစ်ပါတယ်သူက The Wall Street Journal နဲ့ The Motley Fool မှာနာမည်ကြီး columnist တစ်ယောက်အဖြစ်ဆယ်စုနှစ်တစ်ခုကြာငွေကြေးနဲ့စိတ်ပညာဆက်စပ်မှုကိုလေ့လာခဲ့သူပါဒီစာအုပ်ဟာ2020ခုနှစ်မှာထွက်ရှိခဲ့ပြီးကမ္ဘာတစ်ဝန်းမှာအုပ်ရည်တန်းချီရောင်းချခဲ့ရပါတယ်။ Morgan Housel ကပတ်စံကိုကိန်းဂဏန်းတွေသင်္ချာ formula တွေအနေနဲ့မကြည့်ပဲလူသားတွေရဲ့အပြုအမူ behavior အနေနဲ့ပဲကြည့်ပါတယ်။သူကငွေကြေးအောင်မြင်မှုဆိုတာခက်ခဲတဲ့သိပ္ပံပညာတစ်ခုမဟုတ်ဘူး။အဲ့ဒါဟာသင်ဘယ်လိုပြုတ်မှုနေထိုင်တယ်လဲဆိုတဲ့ soft skill တစ်ခုပဲလို့ဆိုပါတယ်။အခန်း1ဘယ်သူမှယူမနေပါဘူး။ No one's crazy စိတ်ထောင်ကြောက်တွေထဲမှာအခြေခံအကျဆုံးတစ်ခုကတော့လူတွေဟာ data ကိန်းဂဏန်းတွေနဲ့ဆုံးဖြတ်ချက်ချတာမဟုတ်ပဲသူတို့ရဲ့ personal history ကိုယ်တွေ့အတွေ့အကြုံတွေနဲ့ဆုံးဖြတ်တာဖြစ်ပါတယ်ကျွန်တော်တို့ဟာငွေကြေးဆုံးဖြတ်ချက်ချတဲ့အခါ rational brain ရုပ်တည်ရှိတဲ့အုံနောက်ကိုသုံးနေတယ်လို့ထင်ကြပေမဲ့တကယ်တော့ emotional memory ခံစားချက်အခြေခံမှတ်ဉာဏ်ကနောက်ွယ်ကကြိုးကင်နေတာပါဥပမာ1980ခုနှစ်မှာမွေးဖွားလာတဲ့လူတစ်ယောက်ဟာသူ့ရဲ့အသက်20အရွယ်မှာ stock ဈေးကွက်ကြီးဟာ10ဆလောက်ပောက်ကွဲထွက်နေတာကိုမြင်တွေ့ခဲ့ရပါတယ်။သူ့အတွက်တော့ယင်းနှိမ့်မြုပ်နှံမှုဆိုတာလွယ်ကူပြီးမဖြစ်မနေလုပ်ရမယ့်အရာလို့ဆွေးမြဲသွားပါတယ်။ဒါပေမဲ့1950ခုနှစ်မှာမွေးခဲ့တဲ့သူကတော့သူ့ရဲ့အသက်20အရွယ်မှာ stock ဈေးကွက်ကြီးဟာဘာမှတိုးတက်မလာပဲငြိမ်နေတာကိုပဲတွေ့ခဲ့ရပါတယ်။သူ့အတွက်တော့ယင်းနှိမ့်မြုပ်နှံမှုဆိုတာအချိန်ဖြုံးတာလို့ထင်သွားတတ်ပါတယ်။ဒီလူနှစ်ယောက်ကိုစာသင်ခန်းထဲမှာအတူတူထားပြီးယင်းနှိမ့်မြုပ်နှံမှုအကြောင်းသင်ပေးကြည့်ပါ။သူတို့လက်ခံတဲ့ပုံစံမတူပါဘူး။စာအုပ်ထဲကချက်လက်တွေကတူနေပေမဲ့အဓိကကွာခြားချက်က scarcity perception ရှားပါမှုအပေါ်မြင်တဲ့အမြင်မှာငွေကြေးကျပ်တဲမှု scarcity ကိုအကြီးအကျယ်ကြုံခဲ့ဘူးသူတယောက်ရဲ့အုံနောက်ကငွေကြေးဖောဖောတည်တည် abundance ကိုမြင်ခဲ့ရသူထက်လုံးဝမတူတဲ့ strategy ကိုရွေးချယ်တတ်ပါတယ်။ဒါကြောင့်တယောက်ကပတ်စံကိုသင်နားမလည်တဲ့ပုံစံမျိုးနဲ့သုံးဆွဲနေရင်သူတို့ကိုယူနေတာပဲလို့မဆုံးဖြတ်လိုက်ပါနဲ့။သူတို့ဟာသူတို့ရဲ့ကဘာထဲမှာသူတို့ရဲ့အတွေ့အကြုံအရသူတို့အတွက်အဓိပ္ပာယ်ရှိဆုံးလို့ထင်ရတဲ့ဆုံးဖြတ်ချက်ကိုချနေကြတာပါပတ်စံကိုစီမံတဲ့နေရာမှာတင်ချာနီးရအမှန်ကန်ဆုံးနီးလန်းထက်ကိုယ့်အတွက်ညဘက်မှာစိတ်အေးနဲ့အိပ်ပျော်စေမဲ့နီးလန်းကိုရှာဖွေဖို့ကပိုရေးကြီးပါတယ်အခန်းနဲ့ကန်တရားနဲ့အန်တရယ်လက်ခံ risk အောင်မြင်သူတွေကိုအင်တာဗျူးတဲ့အခါသူတို့ကငါရမ်းစူးစမ်းခဲ့လို့ပြောလို့ရှိပါတယ်ဒါမှန်ပေမဲ့တဝက်ပဲမှန်ပါတယ်ဒီကဘာကြီးမှာတင့်ရဲ့စူးစမ်းမှုအပြင်တ
တင်ထိန်ချုပ်လို့မရတဲ့ကန်တရားနဲ့မမျှော်လင့်ထားတဲ့အန္တရာယ်ဆိုတာအမြဲရှိနေပါတယ်။ Bill Gates ရဲ့ဥပမာကအထင်ရှားဆုံးပါပဲ။1968ခုနှစ်မှာကမ္ဘာပေါ်မှာအထက်တန်းကျောင်းသားတန်း300ရှိပါတယ်။အဲ့ဒီထဲမှာကွန်ပျူတာအသုံးချနိုင်တဲ့အဆင့်မြင့်ဆက်တွေရှိတဲ့ကျောင်းက Lakeside ကျောင်းတစ်ကျောင်းပဲရှိပါတယ်။အဲ့ဒီကျောင်းမှာ Bill Gates ကကျောင်းတက်နေတာပါ။အဲ့ဒါဟာတန်း300မှာတယောက်ပဲရနိုင်တဲ့ကံပါ။ဒါပေမဲ့အဲ့ဒီကျောင်းမှာပဲ Bill Gates နဲ့အတူအရန်တော်တဲ့ Kent Evans ဆိုတဲ့တငယ်ချင်းတစ်ယောက်ရှိပါသေးတယ်။သူတို့နှစ်ယောက်အတူတူ Microsoft ကိုတည်ထောင်ဖို့စိတ်ကူးခဲ့ကြတာပါ။ဒါပေမဲ့ဝမ်းနည်းစရာကောင်းတာက Kent Evans ဟာကျောင်းမပြီးခင်မှာပဲတောင်တက်ရင်းမတော်တဆမှုနဲ့ဆုံးပါသွားခဲ့ပါတယ်။ဒါဟာလူတစ်သန်းမှာတယောက်ပဲဖြစ်နိုင်တဲ့အန္တရာယ်ပါ။သင်ခန်းစာကတော့အောင်မြင်တဲ့အခါအရန်မောက်မှမသွားပါနဲ့။အရာအလုံးဟာတင်တော်လို့မဟုတ်ပါဘူး။အလားတူပဲကြာရှုံးတဲ့အခါမှာလည်းကိုအရန်အပြစ်မတင်ပါနဲ့။အောင်မြင်မှုနဲ့ကြာရှုံးမှုကြားမှာကံတရားရဲ့ခြေရာတွေအမြဲပါနေတတ်လို့ပါ။သင်ထိန်ချုပ်လို့ရတဲ့လှုပ်ဆောင်ချက်အပေါ်မှာပဲအာယုံစိုက်ပါ။အခန်း3လုံလောက်ပြီဆိုတဲ့အသည့် Never enough လူတွေရဲ့အကြီးမားဆုံးငွေကြေးအမကဘာလဲဆိုတော့ရီမန်းချက်ပန်းနိုင်ကိုရှေ့တိုးနေတာပါပဲတင်တလကို10သိန်းရရင်ပြီးပြီလို့ထင်ခဲ့ပေမဲ့တကယ်တမ်း10သိန်းရတဲ့အခါ15သိန်းရကျင်လာပါတယ်15သိန်းရတော့30ကိုမျှော်လင့်လာပါတယ်လူတွေကသူတို့ရဲ့ပိုင်ဆိုင်မှုနဲ့အတူသူတို့ရဲ့အတ္တ ego ကိုပါကြီးထွားစေတတ်ကြပါတယ်ဒါဟာအင်မတန်အန္တရာယ်များတဲ့ကစားပွဲပါလုံလောက်ပြီဆိုတဲ့အသိမရှိရင်တင်ဟာပိုပြီးရဖို့အတွက်တင့်မှာရှိပြီးသားအဖို့တန်တဲ့အရာတွေဥပမာမိသားစုဂုံတိတ်ခါလွတ်လပ်ခွင့်ကိုရင်းပြီးလောင်းကစားလုပ်မိတတ်ပါတယ်ပတ်စံပိုရဖို့အတွက်တင်မလိုအပ်တဲ့အရာတွေအတွက်တင့်အတွက်တကယ်လိုအပ်တဲ့အရာတွေအဆုံးရှုံးမခံပါနဲ့ကိုယ့်ရဲ့လုံလောက်တဲ့အတိုင်းအတာကိုကိုယ်တိုင်သတ်မှတ်နိုင်တာကအကြီးမားဆုံးငွေကြေးကျွမ်းကျင်မှုပါပဲလူတွေဘာကြောင့်လုံလောက်ပြီလို့မပြောနိုင်ကြတာလဲဒါ scarcity mindset နဲ့ abundance system ရဲ့အားပြိုင်မှုကြောင့်ပါ scarcity mindset ရှိနေတဲ့သူဟာအမြဲတမ်းတစ်ခုခုလိုအပ်နေတယ်လို့ခံစားရပြီးအတ္တကိုရှေ့တန်းတင်တဲ့ရေတိုဆုံးဖြတ်ချက်တွေကိုပဲချမိတတ်ပါတယ် abundance system ကိုတိဆောက်ထားနိုင်သူကတော့ကိုယ်မှာရှိတာကိုတန်ဖိုးထားတတ်ပြီးရေရှည်အတွက်စိတ်ရှည်သီးခံနိုင်ကြပါတယ် scarcity mindset ရဲ့ psychological mechanism ကိုနက်နက်ရှိုင်းရှိုင်းသိချင်ရင်ကျွန်တော်ပုံမှာမျှထုတ်ပြထားတဲ့ link ကနေဖြစ်စေ description ကနေတဆင့်ဖြစ်စေပင် comment ကနေတဆင့်ဖြစ်စေ The Human Trap YouTube channel က scarcity trap video ကိုတွားရောက်ကြည့်ရှုနိုင်ပါတယ်ဒီဗီဒီယိုကတင့်ကိုအကန့်အသတ်တွေကြားကရုံထွက်နိုင်ဖို့ပိုပြီးကူညီပေးပါလိမ့်မယ်အခန်းလေးအံ့ဩစရာတိုးပွားခြင်းအင်အား Confounding Compounding Warren Buffett ဘာလို့ကမ္ဘာအချမ်းသာဆုံးဖြစ်နေတာလဲလူတွေကသူဟာအင်မတန်တော်တဲ့ယင်းနှိမ့်မြုပ်နှံသူမှုလို့ထင်ကြပါတယ်ဟုတ်ပါတယ်သူဟာတစ်နှစ်ကိုအမြတ်22ရာခိုင်နှုန်းလောက်ရအောင်လုပ်နိုင်ပါတယ်ဒါပေမဲ့သူ့ရဲ့တကယ်ရဝက်ချက်ကအချိန်မှာသူဟာအသက်10နှစ်ခရဲကစုဆောင်းယင်းနှိမ့်မြုပ်နှံခဲ့တာပါအခုသူဟာအသက်60ကျော်နေပါပြီသူ့ရဲ့ပိုင်ဆိုင်မှု69ရာခိုင်နှုန်းဟာအသက်60ကျော်မှရလာတာပါယင်းနှိမ့်မြုပ်နှံမှုမှာအမြတ်များဖို့ထက်မပြတ်မကွက်ရေရှည်လုပ်နိုင်ဖို့ကပိုအရေးကြီးပါတယ်တိုးပွားခြင်းအင်အား compounding ဆိုတာမျိုးစေ့ကိုစိုက်ပြီးတာနဲ့မထူးထုတ်ပဲနှစ်ပေါင်းများစွာစောင့်နိုင်တဲ့စိတ်ရှည်မှုကိုဆိုလိုတာပါသင်ဟာအရန်တော်တဲ့ယင်းနှိမ့်မြုပ်နှံသူဖြစ်နေဖို့မလိုပါဘူးသင်ဟာမပြတ်မကွက်စုဆောင်းနိုင်သူဖြစ်နေဖို့ပဲလိုတာပါအခန်းကချမ်းသာအောင်လုပ်ခြင်းနဲ့ချမ်းသာမှုကိုထိန်းသိမ်းခြင်းချမ်းသာအောင်လုပ်ဖို့အတွက်တင့်မှာအကောင်းမြင်စိတ်စွန့်စားစိတ်နဲ့ကြိုးစားအားထုတ်မှုရှိဖို့လိုပါတယ်ဒါပေမဲ့ရလာတဲ့ချမ်းသာမှုကိုထိန်းသိမ်းမှုအတွက်ကတော့လုံးဝဆန့်ကျင်ဘက်ဖြစ်တဲ့နှိမ့်ချမှုနဲ့ကြောက်ရွံ့မှု paranoia ရှိဖို့လိုပါတယ်အောင်မြင်တဲ့သူတော်တော်များများဟာချမ်းသာလာပြီးမှပြန်ဆင်းရဲသွားကြတာဘာကြောင့်လဲဆိုတော့သူတို့ဟာချမ်းသာလာစေတဲ့စွန့်စားမှုကိုပဲဆက်လုပ်နေလို့ပါချမ်းသာမှုကိုထိန်းသိမ်းနိုင်တဲ့သူကတော့ငါရထားတဲ့အောင်မြင်မှုတွေဟာမနှက်ဖြတ်မှာပျောက်ကွယ်သွားနိုင်တယ်ဆိုတဲ့အသည့်နဲ့အမြဲချိုးချံချွေတာပါတယ်ရှင်သန်ခြင်း survival ဟာအမျက်ရခြင်းထက်ပိုအရေးကြီးပါတယ်သင်ဟာဂိမ်းထဲမှာဆက်ရှိနေသူ၍ survive ဖြစ်နေသူ၍တိုးပွားခြင်းအင်အားကတင့်ကိုဆက်ပြီးချမ်းသာစေမှာပါအခန်း6အမိပိုင်းကအနိုင်ရခြင်းယင်းနှိမ့်မြုပ်နှံမှုလောကမှာသင်အမြဲတမ်းမှန်နေဖို့မလိုပါဘူးတကယ်တော့အောင်မြင်သူအများစုဟာသူတို့လုပ်သမျှတွေကအနည်းစုကြောင့်ပဲကျွယ်ဝသွားကြတာပါဒါကို tail events လို့ခေါ်ပါတယ်ဥပမာအားဖြင့် Walt Disney ကိုကြည့်ပါသူဟာကတ်တွန်းကားပေါင်း400ကျော်ကိုရိုက်ကူးခဲ့ပေမဲ့အကုန်လုံးကအရှုံးပေါ်ခဲ့ပြီးဒေဝါလီခံရလူနီးပါးဖြစ်ခဲ့ပါတယ်ဒါပေမဲ့1938ခုနှစ်မှာထွက်ရှိခဲ့တဲ့ Snow White and the Seven Dwarfs ဆိုတဲ့ကားတကားတွေကကုမ္ပဏီရဲ့အကျွေးအလုံးကိုဆက်ပေးနိုင်ုံတင်မကပဲ Disney ကိုကမ္ဘာကျော်ကုမ္ပဏီကြီးဖြစ်စေခဲ့ပါတယ်တင်ရှယ်ယာ10ခုလောက်ဝယ်ထားတယ်ဆိုပါစို့
အဲ့ဒီထဲက9ခုကအရှုံးပေါ်နိုင်တယ်4ခုကအရင်မဲ့ရနိုင်တယ်ဒါပေမဲ့ကျန်တဲ့တစ်ခုကအစပေါင်းရာနဲ့ချီမြတ်သွားမယ်ဆိုရင်တင်ရအောင်မြင်သူဖြစ်သွားပါပြီလူတွေကရှုံးနိမ့်မှုတွေကိုအယမ်းကြောက်ကြပါတယ်ဒါပေမဲ့စီးပွားရေးလောကမှာအမှားတွေဆိုတာရှောင်လွှဲလို့မရတဲ့အစိတ်ပိုင်းတွေပါအဓိကကတော့အမှားတွေကြားထဲကနေအကြီးအကျယ်မှန်မဲ့အခွင့်အရေးတစ်ခုကိုရအောင်စုပ်ကင်ထားနိုင်ဖို့ပါပဲအချိန်တရာမှာ69ချိန်ရှုံးနေပါစေအဆုံးဖြတ်ပေးမဲ့တစ်ချိန်မှာအောင်မြင်ရင်တင်နိုင်ရပါပြီအခန်း9လွတ်လပ်ခွင့် freedom ပတ်စံကပေးနိုင်တဲ့အမြင့်မြတ်ဆုံးဆုလက်ဟာပစ္စည်းဥစ္စာတွေမဟုတ်ပါဘူးအဲ့ဒါကတော့အချိန်ပါတင်မှာငွေတွေဘယ်လောက်ပဲရှိပါစေတင်မကြိုက်တဲ့အလုပ်ကိုတင်မနှစ်သက်တဲ့သူတွေနဲ့တင်မနှစ်သက်တဲ့အချိန်မှာလုပ်နေရအောင်မယ်ဆိုရင်တင်ဟာမချမ်းသာသေးပါဘူးစိတ်ပညာရှင်တွေရဲ့လေ့လာချက်အရလူတစ်ယောက်ကိုအပျော်ရွှင်ဆုံးဖြစ်စေတဲ့အရာဟာမိမိဘဝကိုမိမိစိတ်ကြိုက်စီမံခန့်ခွဲနိုင်ခြင်းအော်တိုနိုမီပါပဲဗန်ထဲမှာစုထားတဲ့ပတ်စံတွေကတင့်ကိုပါပေးတယ်လေအလုပ်ပြုတ်သွားမှာကိုမကြောက်ရတဲ့စိတ်အေးမှုနောက်ထပ်ပိုကောင်းတဲ့အလုပ်တစ်ခုကိုစောင့်နိုင်တဲ့အချိန်သားသမီးတွေနဲ့ကုံဆုံးနိုင်တဲ့အားလက်ရက်တွေဒါရီယာကားအကောင်းစားစီးတာထက်တင့်ကိုပိုပြီးပျော်ရွှင်စေမှာပါပတ်စံစုခြင်းရဲ့အဓိကရည်ရွယ်ချက်ဟာပစ္စည်းဝယ်ဖို့မဟုတ်ပဲတင့်ရဲ့ဘဝကိုတင်ကိုယ်တိုင်အမိအယပြန်လည်ဝယ်ယူဖို့ဖြစ်ရပါမယ်အခန်း၈ကားထဲကလူရဲ့လှည့်စားမှု Man in the Car Paradox ဒါဟာလူတော်များများခံစားနေရတဲ့စိတ်ပိုင်းဆိုင်ရာလှည့်စားမှုတစ်ခုပါတင်ကလမ်းပေါ်မှာဒေါ်လာ2သိန်းတန်လဘော်ဂနီတစ်စီးကိုမြင်ရင်တင်ပါကိုအရင်ကြည့်မိတယ်လေကားမောင်းနေတဲ့လူကိုလားမဟုတ်ပါဘူးကားကိုပဲကြည့်တာပါပြီးတော့တင့်စိတ်ထဲမှာငါသာအဲ့ဒီကားကိုစီးရရင်လူတွေငါ့ကိုလေးစားကြမှာပဲငါ့ကိုအထင်ကြီးကြမှာပဲလို့တွေးမိပါလိမ့်မယ်ဒါပေမဲ့အမှန်တရားကတော့တင်ကိုယ်တိုင်ကအဲ့ဒီကားတွေကလူကိုအထင်ကြီးနေတာမဟုတ်ပဲအဲ့ဒီကားကိုပဲအာယုံစိုက်နေတာပါဒီတော့တင်ကလူတွေရဲ့အထင်ကြီးမှုကိုရဖို့အတွက်ပစ္စည်းအကောင်းစားတွေဝယ်ပြတဲ့အခါလူတွေကတင့်ကိုလေးစားမှာမဟုတ်ပါဘူးသူတို့ကတင့်ရဲ့ပစ္စည်းကိုကြည့်ပြီးငါသာအဲ့ဒီလိုဖြစ်ရင်ဆိုတဲ့သူတို့ရဲ့အိမ်မက်ထဲကိုပဲနှိမ့်ဝင်သွားကြမှာပါတင့်ရဲ့အတ္တအီဂိုကတင့်ကိုလှည့်စားနေတာပါတကယ်လေးစားမှုနဲ့အထင်ကြီးမှုဆိုတာပစ္စည်းတွေကလာတာမဟုတ်ပဲတင့်ရဲ့နှိမ်ချမှု humility သဘောထားကြီးမှု kindness နဲ့ကိုကျင့်တရားကနေပဲလာတာဖြစ်ပါတယ်အခန်းကိုကျွဲဝခြင်းဟာမမြင်ရတဲ့အရာ rich ဆိုတဲ့ချမ်းသာမှုဆိုတာမြင်သာပါတယ်လက်ရှိမှာပတ်စံတွေအများကြီးသုံးနေတာကိုဆိုလိုတာပါကားအကောင်းစားစီးတယ်အဝတ်စားအကောင်းစားဝတ်တယ်ဒါပေမဲ့ wealth ဆိုတဲ့ကျွဲဝခြင်းကတော့မမြင်ရပါဘူးအဲ့ဒါကတော့တင်မသုံးရသေးပဲတင်ထားတဲ့ပတ်စံတွေတင်မဝဲရသေးတဲ့ပစ္စည်းတွေတင်ရဲ့ရင်းနှီးမြှုပ်နှံမှုတွေပါကျွန်တော်တို့ကလူတယောက်ရဲ့ဘဏ်အကောင့်ထဲမှာဘယ်လောက်ရှိလဲဆိုတာမမြင်နိုင်ပါဘူးကျွန်တော်တို့မြင်ရတာကသူတို့သုံးပြတာကိုပဲမြင်ရပါတယ်ဒါကြောင့်ကျွန်တော်တို့ရဲ့အကြီးမားဆုံးအမှားကလူတယောက်ကိုချမ်းသာတယ်လို့သတ်မှတ်ဖို့သူတို့ရဲ့သုံးစွဲမှုကိုပဲကြည့်တာပါပဲတကယ်ကြွယ်ဝသူတွေကအပြင်ပန်းမှာတာမန်လူတွေလိုပဲနေတတ်ကြပါတယ်သူတို့ရဲ့ကြွယ်ဝမှုဟာသူတို့အတွက်ရွေးချယ်ခွင့်တွေကိုဖန်တီးပေးတာပါပတ်စံဆိုတာသုံးလိုက်ရင်ကုန်သွားတာမို့မသုံးမဲထားတဲ့ပတ်စံကသာတင့်ကိုတကယ်ကြွယ်ဝစေတာဖြစ်ပါတယ်အခန်း10ပတ်စံစုပါပတ်စံစုဖို့အတွက်ပန်းနိုင်တစ်ခုခုဥပမာကားဝယ်ဖို့အိမ်ဝယ်ဖို့ရှိမှစုရမယ်လို့သင်ထင်နေသလားမဟုတ်ပါဘူးဘာအကြောင်းပြချက်မှမရှိဘဲပတ်စံစုတာဟာသင်လုံနိုင်တဲ့အကောင်းဆုံးအလေးကျင့်ပါကဘာကြီးဟာမေးရမှုတွေနဲ့ပြည့်နှက်နေပါတယ်ဘယ်အချိန်မှစီးပွားပြတ်မလဲဘယ်အချိန်မှအလုပ်ပြုတ်မလဲဘယ်အချိန်မှဖျားနာမလဲဆိုတာဘယ်သူမှမသိပါဘူးဒီလိုမေးရတဲ့အခြေအနေတွေအတွက်တင့်မှာရှိနေတဲ့ငွေသားစုဆောင်းမှုဟာတင့်ရဲ့အကောင်းဆုံးခံစစ်လက်နက်ပါပဲဒါအပြင်ပတ်စံစုခြင်းဟာတင့်ကိုအခွင့်အရေးတွေပေးပါတယ်ပတ်စံရှိတဲ့သူဟာဈေးကွက်ပြတ်နေချိန်မှာပစ္စည်းတွေကိုဈေးပေါပေါနဲ့ဝယ်နိုင်တယ်ပတ်စံရှိတဲ့သူဟာအလုပ်ထွက်ချင်တဲ့အခါချက်ချင်းထွက်ပြီးအသစ်ရှာနိုင်ပါတယ်ပတ်စံမစုတဲ့သူကတော့ဘဝရဲ့သားကောင်ဖြစ်သွားတတ်ပါတယ်တင့်ရဲ့စုဆောင်းမှုဟာဘဝရဲ့ခြေလှမ်းတိုင်းမှာရွေးချယ်ခွင့်ပေးနေတာဖြစ်လို့ဘာအတွက်မှမသိရင်တော့အခုကစပြီးမဖြစ်မနေစုပါအခန်း7စင်ကြင်တုံတရားထက်လက်တွေ့ကြမှုလူတွေကငွေကြေးစီမံခန့်ခွဲမှုအကြောင်းပြောရရင် rational ဖြစ်ဖို့စင်ကြင်တုံတရားနဲ့အညီမှန်ကန်မှုကိုပဲအသားပေးကြပါတယ်။ spreadsheet ပေါ်မှာတွက်ချက်လိုက်ရင်ထွက်လာတဲ့အဖြေအတိုင်းတသွေမတိန်လုပ်ရမယ်လို့ထင်ကြပါတယ်။ဒါပေမဲ့စာရေးဆရာကတော့ reasonable ဖြစ်ဖို့လက်တွေ့ကျကျကြိုးချောင်းစီရောဖို့ကပိုအရေးကြီးတယ်လို့ဆိုပါတယ်။ဘာကြောင့်လဲဆိုတော့ကျွန်တော်တို့ဟာစက်ရုပ်တွေမဟုတ်ပဲခန်းစားချက်ရှိတဲ့လူသားတွေဖြစ်နေလို့ပါ။ဥပမာသင်္ချာနီးအရအတွက်ရင်အိမ်ငှားနေပြီးပိုတဲ့ပတ်စံကိုရင်းနှီးမြှုပ်နှံတာကပိုမြတ်နိုင်ပါတယ်။ဒါဟာ rational ကျတဲ့ဆုံးဖြတ်ချက်ပါ။ဒါပေမဲ့ကိုပိုင်အိမ်လေးတစ်လုံးရှိနေခြင်းက
တင့်ကိုပေးတဲ့စိတ်အေးချမ်းမှုနဲ့လုံခြုံမှုဟာဘယ် spreadsheet နဲ့မှတွက်လို့မရပါဘူးအဲ့ဒီစိတ်အေးချမ်းမှုကပဲတင့်ကိုအလုပ်ထဲမှာပိုအာရုံစိုက်နိုင်စေပြီးရေရှည်မှာပိုအောင်မြင်စေတာပါဒါကြောင့်ငွေကြေးဆုံးဖြတ်ချက်ချတဲ့အခါအမြတ်အများဆုံးရမယ့်နီလန်းကိုပဲမကြည့်ပါနဲ့ညဘက်မှာတင့်ကိုအေးအေးဆေးဆေးအိပ်ပျော်စေမယ့်နီလန်းကိုရွေးချယ်ပါလက်တွေ့ကျကျရှင်သန်နိုင်တဲ့နီလန်းကသာတင့်ကိုရေရှည်မှာအောင်မြင်သူဖြစ်လာစေမှာပါအခန်း7အံ့ဩစရာတမိုင်းပညာရှင်တယောက်ကပြောမှုပါတယ်တမိုင်းဆိုတာအံ့ဩစရာကိစ္စရပ်တွေတစ်ခုပြီးတစ်ခုဖြစ်ပျက်နေတာကိုခေါ်တာပါတဲ့ငွေကြေးလောကမှာလည်းကျွန်တော်တို့ဟာအတိတ်ကအချက်လက် historical data တွေကိုကြည့်ပြီးအနာဂတ်ကိုခန့်မှန်းတတ်ကြပါတယ်ဒါကားမောင်းနေရဲ့နောက်ကြည့်မှန်ကိုပဲကြည့်ပြီးရှေ့ကိုမောင်းနေတာနဲ့တူပါတယ်တမိုင်းမှာမဖြစ်ဘူးသေးတဲ့အံ့ဩစရာဖြစ်ပျက်တွေဥပမာကက်ယောဂါကြီးတွေရုတ်တရက်စီးပွားရေးပြိုလဲမှုတွေဟာအမြဲတမ်းရှိနေမှာပါအဲ့ဒီဖြစ်ပျက်တွေကပဲကဘာကြီးကိုပြောင်းလဲပစ်လိုက်တာပါသင်ခန်းစာကတော့တမိုင်းဟာတင့်အတွက်လမ်းညွန်ဖြစ်နိုင်ပေမဲ့ပုံသေးကားချက်နေရာမှာမဟုတ်ပါဘူးမဖြစ်နိုင်ဘူးလို့ထင်ရတဲ့အရာတွေဖြစ်လာနိုင်နေဆိုတာကိုအမြဲသတိပြုပါတင့်ရဲ့အစီအစဉ်ထဲမှာမထင်မှတ်ထားတဲ့အပြောင်းလဲတွေအတွက်နေရာချန်ထားဖို့ဘယ်တော့မှမမေ့ပါနဲ့အခန်း73အမားခံနိုင်တဲ့အတိုင်းတာဒါအောင်မြင်တဲ့ယင်းနှိမ့်မြုပ်နှံသူတိုင်းမှာရှိရမယ့်အကြီးမားဆုံးသောနှုတ်ဝက်ချက်ပါ room for error သို့မဟုတ် margin of safety လို့ခေါ်ပါတယ်သင်ဟာတရားတစ်စင်းကိုစောက်တဲ့အခါတန်40ရှိတဲ့ကားတွေဖြတ်မယ်လို့ခန့်မှန်းထားရင်အဲ့ဒီတရားကိုတန်80ခံနိုင်အောင်စောက်ရမှာပါဒါမှသာမမျှော်လင့်ပဲတန်90ရှိတဲ့ကားဖြတ်သွားရင်တော့တရားကကျိုးမကျမှာဖြစ်ပါတယ်ငွေကြေးလောကမှာလည်းဒီအတိုင်းပါပဲသင်ရဲ့ဝင်ငွေထွက်ငွေနဲ့ယင်းနှိမ့်မြုပ်နှံမှုတွေမှာသင်ထမ်းချုပ်လို့မရတဲ့အပြောင်းလဲလေးတွေအတွက်အမြဲတမ်းအပူချန်ထားရပါမယ်အကောင်းဆုံးအစီအစဉ်ဆိုတာအရာအလုံးအစီအစဉ်တိုင်းဖြစ်မလာတဲ့အခါမှာတော့သင်ကိုအသက်ဆက်ရှင်စေမဲ့အစီအစဉ်မျိုးပါသင်မှာအမားခံနိုင်တဲ့အတိုင်းအတာမရှိဘူးဆိုရင်သင်ဟာအနာသက်လေးပေါ်မှာလမ်းလျှောက်နေတာနဲ့တူပါတယ်လေတစ်ချက်တိုက်လိုက်ရုံနဲ့သင်ပြုတ်ကျသွားနိုင်ပါတယ်အမြဲတမ်းအဆိုးဆုံးအတွက်ပြင်ဆင်ထားပြီးအကောင်းဆုံးကိုမျှော်လင့်ပါအခန်း14သင်ဟာပြောင်းလဲသွားမှာပါကျွန်တော်တို့ဟာအနာဂတ်အတွက်အစီအစဉ်တွေဆွဲတဲ့အခါအကြီးမားဆုံးအမှားတစ်ခုကိုလုံးမိတတ်ကြပါတယ်အဲ့ဒါကတော့အနာဂတ်မှာရှိနေတဲ့ငါဟာအခုလက်ရှိငါနဲ့အတူတူပဲလို့ထင်နေကြတာပါပဲသင်အသက်18နှစ်ပြည့်တုန်းကဖြစ်ချင်တဲ့ဆန္ဒတွေဟာအသက်30မှာပြောင်းလဲသွားသလိုမျိုးအသက်30ကခံယူချက်တွေဟာလည်းအသက်60မှာပြောင်းလဲသွားမှာပါလူတစ်ယောက်ဟာဘဝတစ်လျှောက်လုံးမှာစိတ်ဆန္ဒတွေလိုအပ်ချက်တွေအမျိုးမျိုးပြောင်းလဲတတ်ပါတယ်ဒါကြောင့်ငွေကြေးစီမံတဲ့အခါမှာအရန်အစွန်းရောက်တဲ့ဆုံးဖြတ်ချက်တွေကိုရှောင်ပါဥပမာအခုလက်ရှိမှာငါတစ်သက်လုံးအလုပ်ပဲအသေးလဲလုပ်ပြီးပတ်စံပဲစုမယ်လို့ဆုံးဖြတ်ပြီးကိုနှိပ်စက်ထားမယ်ဆိုရင်အနာဂတ်မှာသင်ဟာအဲ့ဒီအတွက်နောင်တရနိုင်ပါတယ်အစွန်းမရောက်ပဲမျှတတဲ့စုဆောင်းမှုမျှတတဲ့သုံးစွဲမှုနဲ့မျှတတဲ့အနားယူမှုတွေကိုပေါင်းစပ်ထားဖို့လိုပါတယ်သင်ရဲ့အစီအစဉ်ဟာသင်ရဲ့ပြောင်းလဲလာမယ့် identity ကိုလက်ခံနိုင်တဲ့အနေအထားရှိရပါမယ်အခန်း15အခမဲ့ဆိုတာမရှိပါဘူးအောင်မြင်တဲ့ယင်းနှိမ့်မြုပ်နှံသူဖြစ်ဖို့ဆိုရင်သင်ဈေးပေးရပါမယ်ဒါပေမဲ့အဲ့ဒီဈေးနှုန်းကပတ်စံနဲ့ပေးရတာမဟုတ်ပါဘူးအဲ့ဒါကတော့စိုးရိမ်ပူပန်မှုကြောက်ရွံ့မှုနဲ့မရေရာမှုတွေပါပဲလူတော်တော်များများကအမျက် return ကိုပဲလိုချင်ကြပြီးဈေးကွက်ရဲ့အနေအမြင့်တန်းကိုတော့မခံချင်ကြပါဘူးဒါပစ္စည်းတစ်ခုကိုဝယ်ခြင်းပေမဲ့ဈေးမပေးခြင်းတဲ့လူတစ်ယောက်နဲ့တူပါတယ်ဈေးကွက်ပြိုလဲတဲ့အခါမှာရင်တထိတ်ထိတ်နဲ့ခံစားရမယ့်စိတ်ဆင်းရဲမှုကိုဒဏ်ကြေး fine လို့မမြင်ပါနဲ့အဲ့ဒါဟာအနာဂတ်မှာအမျက်ကြီးကြီးရဖို့အတွက်တင်ပေးရမယ့်ဝင်ကြေး fees သာဖြစ်ပါတယ်အခမဲ့ရတဲ့အောင်မြင်မှုဆိုတာဒီလောကမှာမရှိပါဘူးအဲ့ဒီစိုးရိမ်ပူပန်မှုတွေကိုကြည်ကြည်နက်နက်လက်ခံပြီးဈေးပေးနိုင်တဲ့သူကသာရေရှည်မှာအောင်မြင်သူဖြစ်လာမှာပါအခန်း16သင်နှင့်ကျွန်တော်ငွေကြေးလောကမှာကျွန်တော်တို့ကျူးလွန်မိတဲ့အကြီးမားဆုံးအမှားကတော့ကိုယ့်ရဲ့ကစားပွဲကဘာလဲဆိုတာကိုမသိဘဲအခြားသူရဲ့အကြံဉာဏ်ကိုလိုက်ယူတာပါပဲသင်က10စုနဲ့2ခုလောက်စုဆောင်းရင်းနှီးမြှုပ်နှံမဲ့သူ long term investor ဖြစ်နေချိန်မှာသင်ရဲ့ဘေးနားကသူကဒီနေ့ဝယ်ပြီးမနက်ဖြန်ပြန်ရောင်းမဲ့သူ day trader ဖြစ်နေနိုင်ပါတယ်သူက stock တစ်ခုကိုဈေးတက်နေလို့ဝယ်ခိုင်းတဲ့အခါသင်လိုက်ဝယ်မိတတ်ပါတယ်ဒါပေမဲ့သူကတော့ဈေးနဲ့တက်တာနဲ့ပြန်ရောင်းပြီးအမျက်ထုတ်သွားမှာပါသင်ကတော့ရေရှည်အတွက်ဝယ်ထားမိလို့ဈေးပြန်ကျတဲ့အခါအကြီးအကျယ်ရှုံးနိမ့်သွားနိုင်ပါတယ်ဒါကြောင့်ဘသူစကားကိုမှနားမထောင်ခင်ကိုအရင်မေးပါငါဘလို့ကစားပွဲမျိုးကိုကစားနေတာလဲသင်ကစားနေတဲ့ဂိမ်းကချိုးချံချွေတာပြီးရေရှည်စုဆောင်းခြင်းဆိုရင်ချက်ချင်းချမ်းသာခြင်းလို့လောင်းကစားဆန်ဆန်ကစားနေတဲ့သူတွေရဲ့အတန်ကိုခက်ဝေးဝေးကရှောင်ပါအခြားသူရဲ့လမ်းညွှန်ချက်ဟာသင်ရဲ့လမ်းကြောင်းအတွက်မှားယွင်းတဲ့လမ်းညွှန်မြေပုံဖြစ်နေတတ်ပါတယ်အခန်း19အ
အစိုးမြင့်ခြင်းရဲ့ဆွဲဆောင်မှုထူးဆန်းတာတစ်ခုကလူတွေဟာအကောင်းမြင်တဲ့စကားထက်အဆိုးမြင်တဲ့စကားကိုပိုပြီးယုံကြည်တတ်ကြတာပါပဲတယောက်ယောက်ကနောက်နှစ်မှာစီးပွားရေးတွေကောင်းတော့မယ်လို့ပြောရင်လူတွေကတိတ်ကြီးမဆိုင်ကြပါဘူးဒါပေမဲ့နောက်လာမှာစီးပွားရေးပြက်ကက်ကြီးလာတော့မယ်အကုန်ဒုက္ခရောက်ကုန်တော့မယ်လို့ပြောရင်လူတိုင်းကနားဆွင့်ကြပါတယ်ဘာကြောင့်လဲဆိုတော့အဆိုးမြင်ခြင်း pessimism ဟာပိုပြီးအသိဉာဏ်ရှိသလိုပိုပြီးလက်တွေ့ကျသလိုထင်ရလို့ပါအကောင်းမြင်ခြင်း optimism ကတော့ခလေးကလားဆန်သလိုပေါ့ပြက်ပြက်တွေးသလိုထင်ရတတ်ပါတယ်ဒါပေမဲ့သမိုင်းကိုပြန်ကြည့်ရင်အစိုးမြင်ဝါဒီတွေကပရိသတ်အများကြီးရခဲ့ပေမဲ့အကောင်းမြင်ဝါဒီတွေကပဲနောက်ဆုံးမှာအောင်မြင်မှုကိုရရှိသွားကြတာပါတိုးတက်မှု progress ဆိုတာအင်မတန်နှိမ့်ကွေးပါတယ်အပင်တစ်ပင်ကြီးထွားဖို့နှစ်ပေါင်းများစွာကြာတတ်ပေမဲ့အဲ့ဒီအပင်ကိုခုတ်လဲဖို့ကတော့မိနစ်ပိုင်းပဲကြာပါတယ်ဒါကြောင့်ဖြတ်စည်းတဲ့သတင်းတွေကိုပဲအာရုံမစိုက်ပါနဲ့အခက်အခဲတွေရှိနေပေမဲ့ရေရှည်မှာအခြေအနေတွေကပိုကောင်းလာမယ်လို့လက်တွေ့ကျကျယုံကြည်ပြီးတင့်ရဲ့လမ်းကြောင်းပေါ်မှာဆက်လျှောက်ပါအခန်း18တင်ပါမဆိုယုံကြည်နိုင်တယ်ကျွန်တော်တို့ဟာတစ်ခုခုကိုအယမ်းဖြစ်ချင်တဲ့အခါဒါမှမဟုတ်တစ်ခုခုကိုအယမ်းကြောက်တဲ့အခါအဲ့ဒါနဲ့ပတ်သက်တဲ့ဇလန်းတွေကိုအလွယ်တကူယုံကြည်မိတတ်ကြပါတယ်ဥပမာသင်ကပတ်စံအမြန်ရကျင်နေတဲ့အခါတယောက်ယောက်ကဒီနီးလန်းကချက်ချင်းချမ်းသာတယ်လို့လာပြောရင်တင့်ရဲ့စင်ကြင်တုံတရားကပျောက်ကွယ်သွားပြီးအဲ့ဒီဇလန်းကိုအမှန်လို့လက်ခံမိသွားတတ်ပါတယ်ဒါကိုလှည့်စားခံရတဲ့ယုံကြည်မှု narrative fallacy လို့ခေါ်ပါတယ်ကျွန်တော်တို့ဟာကဘာကြီးရဲ့ရှုပ်ထွေးမှုတွေကိုနားလည်အောင်မကြိုးစားပဲကိုယ့်အတွက်အဆင်ပြေတဲ့ဇလန်းလေးတွေနဲ့ပဲနှစ်သိမ့်တတ်ကြပါတယ်သင်ခန်းစာကတော့တင့်ရဲ့ဆန္ဒတွေကတင့်ရဲ့အမြင်ကိုမကွဲပါစေနဲ့အချက်လက်တွေကိုသေချာကြည့်ပါကိုကြားကျင်တဲ့စကားမျိုးကိုပဲရွေးပြီးမယုံကြည်ပါနဲ့အခန်း19အားလုံးကိုပေါင်းဆက်ခြင်းအခုပြောခဲ့တဲ့အချက်တွေကိုအနှစ်ချုပ်ရရင်ငွေကြေးစီမံမှုဆိုတာစိတ်သက်ရေးရာစီကံတစ်ခုပါပဲအောင်မြင်ချိန်မှာနှိမ့်ချမှုရှိပါကံတရားရဲ့ပါဝင်မှုကိုသတိရပါကြာရှုံးချိန်မှာကြံ့ကြံ့ခံပါအန္တရာယ်ရဲ့သဘောကိုနားလည်ပါအတ္တ ego ကိုလျှော့ပါကြွားဝါဖို့အတွက်ပတ်စံမသုံးပါနဲ့အချိန်ကိုအသုံးချပါ compound interest ရဲ့အလုပ်ကိုမနှောက်ယှက်ပါနဲ့လုံလောက်ပြီဆိုတဲ့အသည့်ကိုမွေးမြူပါမလိုအပ်တဲ့အရာအတွက်လိုအပ်တဲ့အရာကိုမယင်းပါနဲ့ငွေကြေးဆိုတာတင့်ကိုလွတ်လပ်ခွင့်ပေးဖို့အတွက်သာဖြစ်ရပါမယ်တင့်ရဲ့ဘဝကိုတင်ကိုယ်တိုင်စိတ်ကြိုက်စီမံနိုင်တဲ့နေ့ဟာတင်တကယ်ကြွယ်ဝတဲ့နေ့ပါပဲအခန်း20ဝန်ခံချက်နောက်ဆုံးမှာတော့စာရေးဆရာမော်ဂန်ဟော့ဆာကလူအများအားကျနေတဲ့သူ့ရဲ့ကိုယ်ပိုင်ငွေကြေးစီမံခန့်ခွဲပုံကိုပုံပွင့်လင်းလင်းပြောပြထားပါတယ်ထူးဆန်းတာကသူဟာပါရမီရှင်တစ်ယောက်ဖြစ်ပေမဲ့အရန်ရှုပ်ထွေးတဲ့ယင်းနှိမ့်မြုံနှံမှုနည်းပညာတွေကိုအသုံးမပြုပါဘူးသူဟာသူ့ရဲ့ကိုယ်ပိုင်အိမ်ကိုအကျွေးအများဆုံးကြည်အောင်ဆက်ခဲ့ပါတယ်တင်ချာနီးရတွက်ချက်ကြည့်ရင်ဒါဟာအမျက်စွန်းနေတဲ့ဆုံးဖြတ်ချက်လို့ထင်ရပေမဲ့သူ့မိသားစုအတွက်တော့ညဘက်မှာစိတ်အေးလက်အေးအိပ်ပျော်စေတဲ့အကောင်းဆုံးသောစိတ်ပိုင်းဆိုင်ရာလုံခြုံမှုတစ်ခုဖြစ်ခဲ့ပါတယ်ဒါအပြင်သူဟာသူ့ရဲ့ပတ်စံအများစုကိုရိုးရှင်းတဲ့ index fund တွေမှာပဲထည့်ထားပြီးဘာမှထပ်မလုပ်ပဲနှစ်ပေါင်းများစွာစောင့်နေခဲ့ပါတယ်သူ့ရဲ့နီးလန်းကရိုးရှင်းလွန်းလို့လူတွေကအံ့ဩကြပါတယ်ဒါပေမဲ့သူကကျွန်တော်ရဲ့ရည်မှန်းချက်ကကမ္ဘာပေါ်မှာအချမ်းသာဆုံးဖြစ်ဖို့မဟုတ်ပါဘူးကျွန်တော်ဘဝရဲ့လွတ်လပ်ခွင့်ကိုဘသူ့ကိုမှအထိပါမခံပဲထိမ့်သိမ်းထားနိုင်ဖို့ပါလို့ဆိုပါတယ်ဒါကျွန်တော်တို့အတွက်အဖို့တန်တဲ့သင်ခန်းစာတစ်ခုပါပဲတခါတရံမှာအကောင်းဆုံးရင်းနှီးမြှုပ်နှံမှုဆိုတာကိန်းဂဏန်းတွေအရအမြတ်အများဆုံးရတာမျိုးမဟုတ်ပဲကိုယ့်ဘဝအတွက်စိတ်အေးချမ်းမှုအပေးနိုင်ဆုံးနည်းလမ်းကသာအမှန်ကန်ဆုံးဖြစ်နေတတ်ပါတယ်ဒါဟာ The Psychology of Money စာအုပ်ရဲ့အနှစ်သာရအပြည့်စုံပါပဲကျွန်တော်တို့ဒီနေ့ဆွေးနွေးခဲ့တဲ့အချက်တွေဟာတင့်ရဲ့ငွေကြေးလမ်းကြောင်းကိုပုံမဖြောက်တန်းစေပြီးအမြင်သစ်တွေရရှိစေမယ်လို့ကျွန်တော်ယုံကြည်ပါတယ်ပတ်စံဆိုတာသင်္ချာ formula တွေမဟုတ်ပါဘူးအဲ့ဒါဟာတင့်ရဲ့စိတ်နေစိတ်ထားနဲ့အပြုတ်မှုတွေရဲ့စုပေါင်းရလဒ်ပဲဖြစ်ပါတယ်ဒီဗီဒီယိုလေးကတင့်အတွက်အကျိုးရှိစေတဲ့ဆိုရင် like ပေးခဲ့ဖို့နဲ့နောက်ထပ်ဘဝအတွက်အဖို့တန်တဲ့စာအုပ်အနှစ်ချုပ်တွေစိတ်ပညာဆိုင်ရာဗဟုသုတတွေကိုဆက်လက်နားဆင်ဖို့ကျွန်တော်တို့ရဲ့ Growth Digest ကို subscribe လုပ်ထားဖို့မမေ့ပါနဲ့အောင်ခင်ဗျာအဆုံးသတ်အနေနဲ့ပြောချင်တာကပတ်စံဆိုတာတင့်ကိုကြွယ်ဝစေဖို့မဟုတ်ပါဘူးတင့်ကိုလွတ်လပ်စေဖို့ဖြစ်ပါတယ်လွတ်လပ်မှုမရှိတဲ့ချမ်းသာမှုကအကျဉ်းတောင်ပါလွတ်လပ်မှုရှိတဲ့တာမန်ဘဝကသာတကယ်ကြွယ်ဝမှုပါအခုကျွန်တော်တို့ဆွေးနွေးခဲ့တာကငွေကြေးနဲ့ပတ်သက်တဲ့အပြုတ်မှုပိုင်းဆိုင်ရာတွေပါဒါပေမဲ့တကယ်လက်တွေ့မှာလူတွေဟာဘာကြောင့်ထပ်တလဲလဲအမားတွေလုံမိနေကြတာလဲတကယ်စိတ်ပညာရဲ့လှုပ်ဝက်ချက်တွေကိုတော့ကျွန်တော်တို့ရဲ့ The Human Thread Channel တွေက Scarcity Trap ဗီဒီယိုမှာအသေးစိတ်ဆက်လက်ခွဲခြမ်းစိတ်ပြထားပါတယ်ပင် comment ကပေးထားတဲ့ link ကတစ်ဆင့်ဝင်ရောက်ကြည့်ရှုပြီးလူသားတို့ရဲ့အမှားတန်တရားတွေကရုံထွက်ကြရအောင်ပါအားလုံးပဲလွတ်လပ်ပြီးကြွယ်ဝတဲ့ဘဝကိုပိုင်ဆိုင်နိုင်ကြပါစေ
နောက်ထပ်ဗီဒီယိုမှာပြန်ဆောင်ကြပါမယ်